အားလုံးမင်္ဂလာပါဆရာတို့မြန်မာ IT Gallery ကနေကြိုဆိုပါရစေဆရာဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာကဆရာတို့အခု online မှာပေါ့ဆရာတို့ဒီလိုမျိုးကွန်ပျူတာနဲ့အကြောင်းပြီးထားတဲ့လူတွေလည်းရှိတယ်နောက်နည်းပညာနဲ့အကြောင်းမပြီးထားတဲ့လူတွေရိုးရိုးမေဂျာသမားတွေရောပေါ့နော်ဘာပဲပြော computer science course တွေကိုပေါ့ကိုယ့်set study ဝင်လုပ်မယ် beginner level ရှိတယ် intermediate level ရှိတယ်သက်ဆိုင်ရာ level လိုက်ဥပမာ networking ဖြစ်เนาะနောက်ဒီ cyber security နဲ့ပတ်သက်တဲ့ဟာပဲဖြစ်ပေါ့เนาะအဲ့ဒီ course တွေကိုလုံးဝ free လေ့လာလို့ရမယ် exam လဲကိုယ့်ကို study လုပ်ပြီးဝင်ဖြေလို့ရတယ်အဲ့ American ခြေစိုက်ပေါ့เนาะအဲ့လုံးဝဒီမျိုးအခကြေးငွေလုံးဝမကုန်တဲ့ e-learning website ကိုပေါ့เนาะဆရာပြီးခဲ့တဲ့2လလောက်ကဆရာ Facebook မှာတော့ဆရာအဲ့ certificate sign view ရင်းနဲ့ပြောပြထားပြီးသားပါပဲเนาะအဲ့ဒါလေးကိုဆရာဒီနေ့ sharing လုပ်ပေးမယ် okay စပြီးကြည့်အောင် hello အားလုံးမင်္ဂလာပါဆရာတို့ဒီနေ့ Sailor Academy အကြောင်းပြောအောင်ပေါ့နော်ဆရာရှေ့မှာလည်းမိတ်ဆက်ထားပါတယ် Sailor Academy ကဘာတွေရလဲပေါ့နော် okay အဲ့တော့ Sailor Academy ကိုဆရာတို့မှာဆရာထုံးစံတိုင်းနောက်ပိုင်းကိုလည်းဒါအခုက AI ကိုတော်တော်သုံးတတ်နေကြပါပြီနော်အဲ့တော့နီးပညာလေးလာမယ်လူကွာChatGPT ဖြစ် Google Gemini ဖြစ်ပေါ့နော်အဲ့မှာကိုအခုဆိုရင်မြန်မာဒီမှာပေါ့ဆရာအခုမေးထားဆိုပေါ့ကိုသိချင်တဲ့ Academy အကြောင်းတစ်ခုကိုတွေ့တယ်ပဲဖြစ်ပေါ့နော်ဒီ Academy အကြောင်းကိုကိုဟိုမှာဖတ်လို့ဖြစ်နောက်မို့ဒီလိုမျိုး AI ကိုမေးတာဖြစ်ပေါ့နော်ဒီမှာ Sailor Academy အကြောင်းကို step by step အသေးစိတ်ပြောပြရအောင်နော်အဲ့လိုမျိုးနောက်ပိုင်းဟိုဘာသာပြန်တာဖြစ်အဲ့လိုမျိုး translate လုပ်တာဖြစ်သုံးတဲ့ခါကျရင်အဲ့လိုမြန်မာနဲ့အင်္ဂလိပ်လိုအဲ့လိုတွဲပြီးတော့ရေးပြီးတော့အဲ့လိုဘာသာပြန်တာတွေရေးတာတွေလည်းရတယ်ပေါ့နော်ဆရာလည်းဒီလိုပဲဆရာအတိကိုတယောက်သုံးတာလေးတွေတွေ့ရင်းတယ်ပေါ့နော်ဆရာလည်းအဲ့လိုနောက်ပိုင်းသုံးကြည့်တာမစိုးဘူးပေါ့နော်ဒီလိုလဲသုံးလို့ရတယ်အဲ့လိုမျိုးလေးသုံးပါ okay ဒါ Sailor Academy ဆိုတာတဲ့အကြမ်းမြင်ပြောရင်ဒါသူရဲ့ဒီဒါ non profit ဆိုတဲ့သဘောကလုံးဝနော်အခမဲ့ပေါ့ကွာနော်အခမဲ့ကိုဒါဒီ2008ထဲကနေစတဲ့ online education platform ဖြစ်တယ်ပေါ့နော်ဒီဒါကိုတီထောင်တဲ့လူကမှာနော် Michael J. Saylor ကစပြီးတော့တီထောင်တဲ့ American ခြေဆိုင်ပဲပေါ့နော် Washington DC ကနေလဲပတ်တယ်အဲ့တော့သူ့မှာသက်ဆိုင်ရာ course တွေရှိတဲ့ဆရာခဏနေလဲပြမယ်နော်ဒါလောလောဆယ်ဒီ online free learning computer science course တွေပြင်ကိုတခြားဒီbusiness management course တွေနောက်ပြီးတော့ဆရာတို့အင်္ဂလိပ်စာနဲ့ပတ်သက်တဲ့เนาะ language နဲ့ပတ်သက်တဲ့ course တွေအကုန်လုံးကိုသူက university course တွေဖြစ်နေပေါ့เนาะအဲ့တော့တော်တော်လေးအသုံးဝင်တယ်ဒီလိုပဲဟိုနိပညာသမားဆရာတို့လည်းအင်္ဂလိပ်စာအရန်ကောင်းတယ်မဟုတ်ဒီလိုပဲ study လုပ်တယ်ဘာသာပြန်တယ်ဖတ်တယ်ပေါ့เนาะဒီလိုပဲပြောတယ်ဆရာဒီမှာ Cisco ဟိုက Cisco partner ဖြစ်တော့ Cisco နဲ့ meeting တွေလုပ်တယ်ဒီလိုပဲtechnical သမားတော့ communicate လုပ်နိုင်မစိုးပေါ့เนาะကိုကဟိုအသေးစိတ်ပြောတာမဟုတ်ဘူးအဲ့တော့အဲ့လိုမျိုးကိုဆက်လေးလာအောင်ပေါ့နော်အဲ့တော့အကောင့်ကထုံးစံတိုင်းခဏနေဆရာပြအောင်မသိခက်ကြည့်ဖို့ပေါ့နော်အကောင့်ကဒါ online မှာဟို landing လုပ်တဲ့ခါကျရင် online မှာအခုဆိုရင်ဟိုဆရာတို့ခက်က AI မရှိဘူးကွာအခုက AI ကအရင်မိုက်တယ်ဆရာတို့ခက်က Google မှာရှာတော့တချို့အချက်လက်တွေကအကုန်လုံးရချင်မှရမယ်အခုဆိုရင် AI ကိုကိုသိချင်တဲ့ knowledge တွေကိုဘလို့အကြောင်းအရာတွေသိချင်တဲ့ဟာမျိုးမေးလို့ရနိုင်တယ်ပေါ့နော်ဘာပဲပြောအားတွေက landing အတွက်အများကြီးအားသာတယ် okay အဲ့ဒါလုံးဝ without fee เนาะဟို course တွေကိုဝင်ကြည့်လို့ရတယ်ကိုเนาะဆရာခဏနေ course တွေကြည့်ပြမယ်ထုံးစံတိုင်းသူ့မှာဖတ်ပြီးတော့exam တွေသူဖြေရမယ် chapter တစ်ခုချင်းစီဖြေရမယ်ပြီးရင် final exam ဖြေရမယ်လုံးဝ certificate ကိုအခမဲ့ရမယ်เนาะအဲ့တော့တခြားဒီ certificate တွေကိုလည်းဆရာတို့အဓိက certificate တွေဆရာတို့ local certificate တွေကဒီလိုမျိုးပါပြီเนาะဆရာတို့ link in မှာပေါ်ပြတာတွေနောက် creative မှာပေါ်ပြတာတွေကြတော့ဒီလို certificate တွေကြတော့ international မှာသွားဖို့အတွက် free ရတယ်ဆိုပေမဲ့ကိုယ့်အတွက်အထောက်အကူဖြစ်တယ်ပေါ့နော်ဟို budget တက်နိုင်လို့ကိုexam တွေ fees တွေနဲ့ဖြေတာကလည်းဒါတက်ပေါ့နော်လောလောဆယ်ဆရာအမြင်ကတော့အခုချိန်မှာဘာပဲပြောဟိုရုပ်တရက်ကိုမှ landing လုပ်ဖို့အတွက် budget တွေကခက်တယ်အခုဆရာ Linux Foundation တင်လိုက်တဲ့ကျောင်းပြီးသားတဲ့တပည့်တယောက်လာပြောတယ်ပဲเนาะဒီနည်းပညာကျောင်းပြီးတော့ဆရာရဲ့ computer မရှိဘူးပေါ့เนาะ Linux Foundation ဖြည့်ဖို့အတွက်အဲ့လိုမျိုးပေါ့ဟိုခက်ခဲတွေကသူတို့မှာ computer တစ်လုံးတော့အခုချိန်မှာတိုင်ပတ်နေတဲ့လူတွေအများကြီးရှိတယ်ပေါ့เนาะအဲ့အတွက်ဘာပဲပြောဟို
ဒီလိုမျိုး budget source လေးတွေတွေ့တော့ကိုယ့်အကိုလေ့လာမဲ့လူတွေလုပ်တင်တယ်ပေါ့နော်အဲ့တော့တခြားဥပမာဘာသာစကားတရုတ်တို့ကိုရီးယားတို့ဂျပန်တို့ဒါဘာသာစကားအဲ့နိုင်ငံသက်ဆိုင်ရာသွားမဲ့လူတွေကလည်းလုပ်ပေါ့နော်အဲ့ဘာသာစကားပြင်အင်္ဂလိပ်စာလည်းတွဲလုပ်ပါပေါ့နော်ဘာဖြစ်လို့ဤပညာကဤပညာကောင်းတယ်ဤပညာစာသင်တဲ့ဆရာတွေကဒါတို့လည်းဒီလို original မူရင်း course တွေစာအုပ်တွေဖတ်ရတာပဲလीအဲ့တော့ left တွေကြည့်ရတာပဲအဲ့တော့ဆိုလိုချင်တာဆရာတို့လည်းဒီလိုပဲလေ့လာတာပဲအဲ့တော့အင်္ဂလိပ်စာဤပညာသမားအတွက်ကလုံးဝကိုနော် family ရဖြစ်ဖို့လိုတယ်ဆရာပြောသလိုEnglish professional ကြီးလုံးမှာတော့မဟုတ်နေပြန်သမားဒါပေမဲ့ကို communicate လုပ်မယ်ကိုဘာသာပြန်မဲ့ဟာတွေကိုဖတ်ချင်တဲ့ဟာတွေအဲ့လောက်မျိုးထိရရင်တော့တော်တော်အသုံးဝင်ပါပြီနော် okay အဲ့တော့ဒါဆိုရင်ဒီမှာသူရဲ့ certificate တွေရမယ်ပြီးတော့သူကအဲ့လိုမျိုးဒီလို low budget တွေပေါ့နော် low budget တွေနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးထပ်ပြီးတော့ဒီလို degree ဟာမျိုးတွေပေါ့နော်အဲ့လို degree ဟာတွေကိုလုံးနဲ့ထပ်ပြီးတော့တက်မဲ့ဟာလေးတွေလည်းရှိတယ်ပေါ့နော် okay ဒါSailor Academy နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုဆရာပြောပြပေးနေတာ okay အဲ့တော့ Sailor Academy ပေါ့ကွာထုံးစံတိုင်း online မှာအဲ့လိုလေးရှာလိုက်ဒီမှာ Sailor Academy ဒီကိုရောက်သွားမယ်နော်ဒီကိုရောက်သွားရင်ဒီမှာရောက်ပြီပေါ့နော်အဲ့ဒါ computer science ကိုကဒီမှာ17เนาะ19ခုရှိတယ် business administration ရှိတယ်ဒီမှာ social science ရှိတယ် professional development ရှိတယ်တော်တော်များများ course တွေအများကြီးပါပဲပေါ့เนาะအဲ့တော့ဒါကတော့ app တွေเนาะhumanity တွေအဲ့ဒါတွေလည်းကိုเนาะဒီမှာအင်္ဂလိပ်စာကို yes sir เนาะအင်္ဂလိပ်စာ5 course ရှိတယ် okay အဲ့တော့ဆရာတို့အရင်ဆုံးမှာ log in ပေါ့เนาะဆရာကတော့အခု log တဲ့ဆရာမေးပေါ့เนาะဆရာကိုယ်မေးနဲ့ချိန်တာတော့ okay မေးနဲ့ဝင်သွားပြီပေါ့နော်အဲ့ဒါ certificate လို့ဆရာခဏခဏသတိပေးတယ်ကို profile မှာကိုယ့်ရဲ့နာမည်ပေါ့နော်ဆရာတို့အခုကတော့ပြဿနာ Facebook ကလိုမျိုးဖြစ်ပေမဲ့နာမည်တွေကဖြစ်ဖြစ်တော့ဆရာတို့တကယ် white collar တွေလုပ်မယ်တကယ်အလုပ်လုပ်တယ်ဆိုရင်ကိုယ့်ရဲ့ဒီ social profile အစကိုယ့်ရဲ့name အစပေါ့ LinkedIn တွေ creative တွေနောက်ဆုံး Facebook ကအစပြီးရင်ကိုယ့်ရဲ့ CV အစအဲ့လိုမျိုးခါကြရင်လုံးဝနာမည်အရင်လောက်ရမယ်ပေါ့နော်။ဘာဖြစ်လို့ကိုက public မှာတကယ် white collar လုပ်မဲ့လူက fake profile လုပ်လို့မရအောင်နော်။အဲ့ဒါတချို့ကနားမလဲကြဘူးပေါ့နော်။တင်တန်းတက်တာဖြစ်ဖြစ်အဲ့လိုမျိုး fake account အနေနဲ့လာတယ်။ဒါကတော့တင်တန်းတက်တာသူတို့မဖော်ပြချင်လို့လဲထားလိုက်ပေါ့နော်။ဒါပေမဲ့ဆရာပြောတာတကယ် public မှာနော်white collar လုပ်မဲ့ international ကိုတွားမယ်ဆိုရင်အဲ့ဒါလို့တယ်နော်ဆိုတော့နော်ကိုယ့်ရဲ့ profile ပေါ့အဲ့ဒါအရေးကြီးတယ်ဒါပေမဲ့ကိုယ့်ရဲ့ profile ကအဲ့လိုပေါ်ပြလို့မရဘူးဆိုတော့ဒါကတော့တစ်မျိုးပေါ့နော်အဲ့ဒါတော့ဆရာတော့မသိဘူးဆိုချင်တာကိုယ့်ရဲ့ profile ကအမှန်ကန်နော်နာမည်တွေကအစcertificate တွေကအစနော် form ဖြည့်တာတွေကအစပေါ့နော်တကယ် profile အမှန်ဖြစ်ဖို့လိုတယ်ပေါ့နော်အဲ့ဒါလေးဆရာသတိပေးတာ okay အဲ့တော့ဆရာတို့ဒီမှာဘာရှိလဲဆိုတော့ဒီမှာအင်္ဂလိပ်စာကိုတစ်ချက်ကြည့်ပြမယ်ဆရာတို့ဒီမှာအင်္ဂလိပ်စာမှာဒီကောင်ကဒီမှာဟုတ်ပြီနော်beginner level ရှိတယ်ဟုတ်ပြီနော်ဘာပဲပြောအင်္ဂလိပ်စာအခုဆရာတို့ဆိုအခု grade 12ပေါ့ကွာနည်းနည်းပါသိတယ်ဆိုရင်ဒါအင်္ဂလိပ်စာပေါ်မှာဝင်လေ့လာလို့ရပြီပေါ့နော်အင်္ဂလိပ်စာရဲ့ course ကိုလောလောဆယ်ဆရာဒီကောင်က enroll မလုပ်ထားဘူးပေါ့နော် enroll လုပ်ရမယ်ပေါ့နော် enroll လုပ်လိုက်ရင်အဲ့ထဲမှာသူရဲ့ subject တွေရှိမယ်ဆရာ enroll လုပ်ထားတဲ့ course တစ်ခုခဏနေနမူနာပြမယ်နော်ဒါတစ်ချက်ကြည့်ပြတာဒါအင်္ဂလိပ်စာနဲ့ပတ်သက်တဲ့ course ဆရာအဓိက IT နဲ့ပတ်သက်တဲ့ဟာကိုပြောချင်တာပေါ့နော်ဒီမှာ computer science ဟုတ်ပြီ computer science မှာဆရာတို့ကဒီမှာဆရာတို့ filter ကြည့်လိုက်ရင်ဒါ beginner ဟုတ်ပြီနော်ဒါ beginner ကိုအရင်ကြည့်မယ်ပေါ့ဒါတွေကဆိုလိုချင်တာကတကယ် university တွေမှာသင်တဲ့ course လိုပုံစံမျိုးဖြစ်တယ် theory အသားပေးတယ်ဒါပေမဲ့တချို့ဟာတွေကလည်း theory ကမသိလို့မရအောင်เนาะ theory awareness တွေသိရမယ်ပြီးရင်ကိုကလည်း hand on lab တွေလည်းလုပ်ရမယ်ဘာဖြစ်လို့လုပ်ငန်းခွင်မှာမင်း PowerPoint အနေနဲ့စာတွေနဲ့slide show ပြမှာမဟုတ်ဘူးပေါ့เนาะ discussion လုပ်မှာမဟုတ်ဘူးဒါပေမဲ့တော့မသိရဘူးလားဆိုသိရမှာအဲ့ဒါ theory ရော practical ရောနှစ်ခုလုံးလုပ်အောင်ပါနေပြန်တာမှာเนาะတော်ကီဖုတ်လို့မရအောင်ပေါ့เนาะဆရာတို့အခုဆိုရင်ဆရာလုပ်နေတာအထိုင်းမှာ technical solution ဆိုရင်PowerPoint တွေ slide show တွေလုပ်တာမဟုတ်ဘူးเนาะအခုလိုစာ record ရှင်းပြနေတာမဟုတ်ကိုယ်တိုင် hand on lab လုပ်အောင်ပါဟုတ်ပြီเนาะ firewall ဆို firewall solution server ဆို server solution အဲ့ဒါကိုမှ
ဟုတ်ပြီနော် hand on လိုတယ်ပေါ့နော် hand on experience နဲ့ကိုယ့်ကိုယ်လည်း lab တွေနဲ့ကိုတေချာလုပ်ပါအဲ့လိုနော်အဲ့ဒါနည်းပညာသမား theory လည်းသိရမယ်ကိုယ့်ရဲ့ကိုလေ့လာထားတဲ့ဟုတ်ပြီနော်ဟို hand on ဟာတွေလည်းရှိရမယ်ပေါ့နော် okay အဲ့တော့ဒါကတော့ဒီမှာcomputer science ကိုဒါ introduction ပေါ့ကွာစပြီးတော့ဒါဘာပဲပြောဒါ introduction ဒါ computer science ကိုဒါ programming နဲ့လာဟုတ်ပြီနော်နောက်ဒီမှာနော်ဒါဟုတ်ပြီနော် okay ဒါကbeginner ပေါ့နော်ဆရာအခုပြောချင်တာကနည်းနည်းအခြေခံရှိပြီးသားဟိုမှာပေါ့ကျောင်းပြီးသားလူပဲဖြစ်ပေါ့ဟုတ်ပြီနော်နောက်ဒီပညာဖြစ်အဓိကတော့ရိုး major နဲ့ပြီးထားတဲ့လူတွေဘာပဲပြောကိုမှဒီလိုမျိုး computer science နဲ့ပတ်သက်တဲ့ certificate တွေကိုယူထားပါဘာပဲပြောကိုအလုပ်တစ်ခုတွားတဲ့ခါကျရင်ဒီလိုမျိုးကိုယ့်ရဲ့ profile မှာကိုယ့်ရဲ့ဟာတွေကိုပြရမယ်ပေါ့နော်အဲ့ဒါဟိုဘာပဲပြော certificate တွေက paid ပဲဖြစ် free ပဲဖြစ်အကုန်အသုံးဝင်တယ်နော်ဆရာ certificate တွေကိုဆရာခဏပြောပါတယ်ကြည့်ပါနော်ဆရာအခုဆရာ certificate တွေဆရာဒီမှာ visa လုပ်ထားတဲ့ certificate တွေကဘယ်လို certificate တွေလဲဟုတ်ပြီနော်အကုန်ကြည့်ပါအဲ့တော့ဆိုလိုချင်တာပိန်ကိုကြီးဖြေမှာမဟုတ်ဘူးနော်ပိန်ကိုကြီး exam တွေဖြေမှာမဟုတ်ဘူးကိုမှရှိတဲ့ budget နဲ့လည်းကိုလေ့လာလို့ရတယ်နောက်ပိုင်းတက်နိုင်တာဟုတ်ပြီနော်ခုနပိန်ဟိုဟာတွေနဲ့နော် exam တွေဖြေတာလဲဖြေပေါ့နော်ဘာပဲပြော study လုပ်လို့ရတဲ့ဒီလိုမျိုး source တွေရှိပြီးသားဒါ non profit တွက်တယ်ပဲเนาะလောက်တာအဲ့ဒါဆိုရင်ဒီမှာ computer science ကို operating system okay ဒါ operating system နဲ့ပတ်သက်တာဆရာတို့ဂျမ်းမြင်ပြောရင်ကွာ PC hardware တို့ဘာလို့ပေါ့ကွာเนาะအဲ့မှာဆရာတို့ Windows system တွေကိုစပြီးတော့လေ့လာရမယ်ပေါ့အဲ့တော့ဒီမှာဒါလေးလဲကောင်းတယ်ဒါဟိုเนาะဒါ networking ပေါ့ကွာပြောမယ်ဆိုရင်เนาะ computer networking ဒါဆိုလို့ချင်တာနည်းနည်းပါးမြန်မာလိုလဲကိုယ့်ကိုဖတ်ဟိုဆိုလို့ချင်တာဒီပညာမှာကွာဆရာတို့ကအင်္ဂလိပ်စာဒီဘယ်လိုပြောမလဲသူရဲ့ native speak ကမဟုတ်ဘောနော်ကိုရီးယားမဟုတ်တဲ့အဲ့တော့အရန်ဟိုတချို့ဟာတွေကနီးပညာဟိုကလေးလာဖို့ခက်တယ်ပေါ့နော်ဒါပေမဲ့လည်းမကြောက်ပါနဲ့လေးလာပါဘာသာပြန်မှာအဲ့တော့မြန်မာလူစာအုပ်တွေလည်းဖတ် tutorial တွေလည်းကြည့်ဆိုလို့ချင်တာကမြန်မာလူတွေလည်းနားထောင်ပြီးရင်အင်္ဂလိပ်လိုလည်းတွဲကြည့်အဲ့တော့ကိုပို့ပြီးတော့လေးလာဖို့အဆင်ပြေတာပေါ့ကွာနော် okay ဒါဒီမှာကဒါ modern database system ဆရာတို့ဒီမှာလုပ်ထားတဲ့ဟာလေးကဒါဆိုရင် computer architecture เนาะအဲ့တော့ဒါတွေအကုန်လုံးက free ပဲပြီးရင် data set ဆရာလုပ်ထားတဲ့ဟာပေါ့เนาะဒါဒီတစ်ခုပေါ့ computer information security ဒါလေးလဲဆရာတို့ network နဲ့ဆိုင်တဲ့ဟာလေးအဲ့ဒါလေးပေါ့เนาะဆရာတို့ကတော့ဟိုအလောက်ကnetworking ရော server ရောဆရာတို့ကဒီနှစ်ခုပေါ့ system ရော networking ရောအခုဆိုလဲ cloud ဆိုလဲဒီလိုပဲလေ့လာနေရတော့ပေါ့နီးပြန်သမားကတော့ဒီလိုပဲဆက်လေ့လာဒါပေမဲ့ဆရာတို့ကအဓိက networking နဲ့ဒီ system မှာပို့ပြီးတော့အားတန်တယ်ပေါ့နော်အဲ့လိုပဲပြောရမှာပေါ့ okay ဒါဒီမှာပြီးတော့ဒီမှာဒါတွေကပေါ့အမှာ crypto เนาะ cryptography နဲ့ network security ဒါဘာပဲပြောဒါ cyber security နဲ့ဆက်တဲ့ major တွေဒါ computer architecture တွေအဲ့တော့ကိုစိတ်ဝင်စားတဲ့ဘာသာရပ်ပေါ့နော်တခုကိုဆိုလိုချင်တာတခါကျရင်ကွာဗျာများနေတယ်ဟာငါဒီဟာလည်းမပြီးသေးဟိုတခုလည်းလှုပ်ချင်ဒီတခုလည်းလှုပ်ချင်လည်းမလှုပ်နဲ့ပေါ့နော်ဒီတခုကိုပြီးအောင်လုပ်မယ်ဆိုရင်အဲ့တခုကိုစိတ်ရှိလက်ရှိနဲ့ပြီးအောင်လုပ်ဟုတ်ပြီနော်အခုဆိုရင်လည်းနားမလဲတဲ့ဟာတွေဘာသာပြန် sorry မြန်မာလိုစာအုပ်တွေဖတ်လို့ရလဲဖတ်ကွာဟုတ်ပြီနော် okay အဲ့တော့ဒီမှာဒါ computer science course တွေကိုကြိုက်တဲ့ဟာကိုဝင်လေ့လာဆရာဒီမှာဆရာအခုခုနဒီ networking ပေါ့နော်ဟိုနေ့ဆက်တစ်ဖက်တောင်အဲ့ course လေးပြီးသွားပြီပေါ့နော်ဒီမှာနော်ဆရာတော်အခုကအချိန်မရတော့ဝင်ကြည့်ရသေးဘူးအဲ့တော့နော်အဲ့ဒါခုနပြမယ်ဆရာ enroll လိုက်ဒီလိုပေါ်လာမယ်ကွာဒါဆိုရင်ဆရာတို့ဒီမှာ introduction ပေါ့ဒါတွေက network အခြေခံသုံးတဲ့လူတွေဟိုလေ့လာဖို့တဲ့လူတွေအကြမ်းမြင်သိပြီဘာပဲပြောဒါ networking ရဲ့ history တွေတော့မနော်ဘယ်ကနေဘလို့လာတယ်ပြီးရင်ဆရာတို့မှာ IEEE theory တွေဒါဆရာတို့ networking basic သင်လဲဒါတွေပဲပေါ့ကွာပြီးရင်ဒါနော်ဒီမှာသူရဲ့ chapter တွေရှိတယ်အဲ့ဒါ peer to peer ကဘလို့လဲနောက် DNS တွေเนาะ application level တွေအခုချင်းစီကိုကွာဒါဆိုရင် TCP နဲ့ပတ်သက်တာဒီကောင်တွေကဘာအားတာလဲဆိုတော့ suppose အခုချိန်မှာနားမလဲလဲ AI နဲ့တွဲပြီးတော့ဘာသာပြန်ဟုတ်ပြီเนาะငါ့ကိုexplain with Burmese language ပေါ့ဟုတ်ပြီเนาะအဲ့လိုမျိုးလေးကိုမသိတဲ့ဟာကိုလည်းငါ့ကို detail ပေါ့เนาะအဲ့လိုမျိုးလေးရှင်းပြပါပေါ့เนาะအဲ့လိုဟာမျိုးလေးတွေမေးပေါ့เนาะ
ဒါဆိုရင်ဒီမှာ routing နေဟုတ်ပြီနော်ဒါဆိုရင် OSP ရဲ့ digester log and run နေနော် static route တွေ dynamic route ဒါတွေကဆရာကတော့သင်ဆရာရဲ့ network and system course တွေမှာဆိုရင် firewall အခြေခံတွေအခုဆို automation တွေဒီ server ဘိုင်းတွေရောနော် Taiwan hypervisor တွေ VMware တွေကောင်းကောင်းနားလည်အောင်နောက်ဆိုဟို networking တွေအစဆရာတို့ကဒီအခု routing တွေလည်းစပါနော်ဒါပေမဲ့ဒါတွေကျတော့ theory သားတွေဆက်ခုနပြောကိုယ့်ကိုမြန်မာလိုလဲလေးလာထားတာတွေလေးလာပါဒါပေမဲ့ဆက်ပြောဒီလိုမျိုး computer science နည်းပညာသမားကဒီလိုမျိုး science course တွေကိုလေးလာပါတချို့အကြောင်းတွေကလည်းသင်တယ်ကွာဟိုဆိုလို့ရှိရင်ဘွဲတော့ရတယ်တချို့ awareness တွေကိုမမှတ်မိသေးဘူးဆိုရင်အခုဆက်တချို့အခု Linux Foundation တန်းတချို့ပဲနည်းပညာအကြောင်းပြီးရလူတွေလုပ်နေတယ်ပြန်ပြီးတော့ဟိုနေ့ကဆရာတဲ့ဒါဟို cryptography နဲ့ course တခုပြီးသွားပြီပေါ့ဘာဖြစ်လို့သူတို့ကသိပြီးသားပေါ့ကွာနည်းနည်းပါသိပြီးသားဆိုတော့အဲ့လိုမျိုးလေးပြန်လေးလာလိုက်တော့ကိုယ့်အတွက် awareness တွေရတယ်ဟုတ်ပြီနော်ဥပမာပေါ့တပတ်ကူငါ2ရက်ချိန်ရလား1ရက်ချိန်ရ1ရက်မှာဘယ်နှနိုင်ချိန်ရလဲမှန်ပေါ့နော်ကိုယ့် schedule လေးမှန်လုပ်ပါနော်အဲ့လိုလေးမှန်လေးလုပ်ပါအလုံးစုံ1လ2လပေါ့ကွာနောက်မို့လဲ3လလောက်ချိန်ယူမလား4လလောက်ချိန်ယူဖို့ကိုကြိုက်တယ်လို့တခုကိုဖြည်းဖြည်းချင်းဒီဘာသာပြန်ပြီးတော့ကိုလေးလာပါပြီးရင် practice exam လေးတွေကိုနော် exercise တွေပေးတယ်ကွန်ပျူတာလေးတစ်လုံးပေါ့နော်တင်းတဲ့ကွန်ပျူတာလေးတစ်လုံးနဲ့ lab sample ဟာလေးဒါဆိုရင်ဒီမှာ cloud computing အကြောင်းတွေပါမယ်ဒီ course တွေကလုံးဝနော်ဆရာခုနပြောလို့ဟို computer science course တွေတော့လုံးဝဟိုဒါဆိုရင်ဒီမှာ certificate ဖြည့်ရမယ်ပေါ့နော်အဲ့ဒီအကုန်လုံးလည်းဒီ certificate တွေကလည်းခုနပြောလို့သူ certificate verify လုပ်လို့ရတယ်ဘာပြောဒါတွေကဟို free ရတဲ့ဟာတွေဖြစ်ပေမဲ့လည်းတကယ်ကို LinkedIn profile မှာပေါ်ပြမယ်နော်ကိုကဒီကောင် LinkedIn နဲ့တွဲလို့ရတယ်ပေါ့နော် credit နဲ့အဲ့တော့ certificate တွေလည်း verify ဟာတွေပါတယ်အခုဆို certificate တွေမှာ QR code တွေနဲ့တေချာလောက်ထားတယ်ဟုတ်ပြီနော်ဒီလို certificate တွေကဘာပြောဟိုကျွန်တော် local မှာလည်းအသုံးဝင်တယ်လို့ဟိုတခြားနိုင်ငံနော်နိုင်ငံခြားမှာအလုပ်လုပ်မဲ့လူတွေတွေ့လဲဒီလို certificate တွေကID နဲ့ပတ်သက်တဲ့သက်ဆိုင်ရာ role တွေမှာကိုယ့်ရဲ့အခြေခံ certificate တွေအတွက်ကို profile မှာပြလို့ရတယ်ပေါ့နော်Okay အဲ့တော့ certificate ကဆိုဒီမှာprofile ကိုချက်သွားလိုက်မယ်နော် profile မှာ setting နဲ့ဝင်ကြည့်လိုက်မယ်ဟုတ်ပြီဒီမှာ my certificate ပေါ့နော် certificate ဒါလေးထောက်လိုက်ဒီမှာ certificate ရဲ့ code ပေါ့နော်ဒါတွေကဆရာတို့အပြင်က certificate တွေတောင်နော်ဟို Cisco တို့တခြားဟို Microsoft တို့ပေါ့နော်ဟိုဆိုလဲ cloud ပဲဖြစ်ပေါ့အဲ့တော့အဲ့ certificate တွေက expire အောင်ရှိတယ်တက်တန်းတွေတိုးရတယ်ဒီလို certificate တွေကnever expire ပါနော်အဲ့တော့ဆရာ Linux Foundation ဟာတွေလည်းပြောပြီးသားပဲเนาะဝင်ကြည့်ပါဟိုဘာပဲပြောအခုချိန်မှာ landing လုပ်ဖို့အတွက်ကနေပြည်တော်သမားဟိုကိုမှ free ရနိုင်တဲ့ source တွေကိုဘယ်လိုအသုံးချမလဲစဉ်းစားပါเนาะဟိုဆိုလို့ချင်တာကိုကဆရာဒီမှာဟို post လေးတစ်ခုတင်လိုက်တယ် link က set Telegram channel အဲ့လို link အောင်ဝင်ကြည့်ဖို့ awareness ကနားမလည်ဘူးအဲ့လိုပြောပေါ့နော်တချို့ကလည်း fake account တွေပါညာရင်းနဲ့ဒီကောင်တွေကတသက်ဆက်လာစားတဲ့ကောင်တွေလည်းရှိတယ်အဲ့လိုပြောပေါ့နော်အဲ့ဒါတော့ထားလိုက်ကွာဒီကောင်တွေကတော့ဆရာကောင်းနေထည့်ထားမလို့အဲ့တော့ဆိုလို့ချင်တာကိုကဟိုနည်းနည်းဒီမြန်သမားအဲ့လိုလေတော့ကိုဘယ်လိုလေးလာလို့ရမလဲဘယ်လို resource တွေရနိုင်လဲနည်းနည်းတော့ကိုအထားတော့နှံ့မှာပေါ့နော်ဟို online မှာကိုယ်တိုင်ကတော့ register လုပ်တာတော့ဟိုမဖြောက်ဘူးဟုတ်ပြီနော် ID သမားလုပ်လို့မရဘူးပေါ့နော်ဒါတွေက basic ဟာလေးကွာ okay အားတွေပြောမိတော့ဒါဆိုဒီမှာကိုနှိမ့်လိုက်ဒီမှာနော် verify လုပ်လို့ရတယ်ဆက်ဒါဆိုရင်ဒီမှာ certificate ကဒါ September 4ကနေရတာလေ okay view certificate ကိုသွားလိုက်နော်ဒီမှာ certificate ပို့တယ်ဒါမျိုးလေးပေါ့နော် information security ဆိုပြီးတော့သူကဒီမှာတစ်ခုဒီမှာလည်းဟုတ်ပြီနော် certificate ရဲ့သဘောကတော့ဟို85ပေါ့နော်85အမှတ်100မှာ85 80ဟုတ်ပြီနော်အဲ့လိုပုံစံမျိုးဆရာနောက်ထပ်ဟိုနေ့က Facebook မှာပြောရပါတယ်ဒီ17လပိုင်း12လပိုင်းထဲမှာမလုပ်ဖြစ်တော့ဆရာ New Year ပေါ့နော် New Year မှာပြပေးမယ်အဲ့မှာလည်းဒီကောင်ကတော့ဟို cloud ဟာတွေတော့ intro လောက်ပါဟိုမှာကျတော့အဲ့လိုမဟုတ်ဘူး ID sport နဲ့ပတ်သက်တဲ့ certification တွေနောက်ဆိုတော့ cyber security essential ပြီးရင် cloud foundation essential project management ဟုတ်ပြီနော်အဲ့လို certificate တွေကိုလုံးဝ free ဖြစ်လို့ရတယ်ဒီကောင်လည်းအဲ့တိုင်းပဲဒီတိုင်းပဲ certificate တွေ verify လုပ်လို့ရတယ် credit နဲ့ချိန်လို့ရတယ် link မှာပြလို့ရတယ်ဘာပဲပြောကိုရဲ့ certify ငါဟုတ်ပြီနော်ဟိုနိုင်ငံခြားမှာအလုပ်လုပ်ဖို့အတွက်ဒီလို certified profile တွေကလိုအပ်တယ်တကယ်လည်းအသုံးဝင်တယ်ဟုတ်ပြီနော်ဘာပြောဟိုနိဗ္ဗာန်သမားကကို့မှာ technical profile တွေပြနိုင်ဖို့အတွက်အခြေခံ certificate တွေကိုဟ
ဟုတ်ပြီနော်ကိုမှာဘာချက်မတက်နိုင်လဲကို study လုပ်ပြီးတော့ profile ဖြည့်သွားပါတော့ okay ဒါကဒါ certificate ကိုနမူနာပြတာနော်ဒီမှာကသူက degree ဖြစ်တော့ဒီကနေပေါ့နော်ဆရာတို့ဒီမှာ program ကြည့်လိုက်တယ်မှာလေ special လား degree ရောလားပေါ့နော်ဒီ degree သားလိုက်ဒီကိုရောက်မှာ degree တော့ sailor တော့ဒီမှာလဲသူကနော်လုံးဝ100% free လို့ပြောတဲ့ဒါပေမဲ့ final exam ကိုဒီလောက်ပဲကြာမယ်ပေါ့ဒါပေမဲ့ဒီထဲမှာတော့ဆရာကြည့်တာတော့ဟိုလိုမျိုးဝင်ကြည့်ပေါ့နော်ဆရာတတိထားမိတာတော့ဒီမှာ MBA နဲ့ပတ်သက်တဲ့ဟာရှိတယ်ပေါ့နော်ဒါဘာပြော MBA ကလည်းတော်တော်ညီပညာသမားတွေတောင်ညီပညာသမားတွေကတော့မသိဘူးပေါ့နော်တခြားညီပညာသမားတွေလည်းတက်ကြတာပဲပေါ့ကွာ MBA ဘာညာပေါ့နော်ဆရာတော့ကိုကတော့ဆရာတော့နီးပညာသမားပဲဟုတ်ပြီနော် technical သမားပဲနီးပညာပဲလေ့လာမှာ business ကတော့စိတ်ဝင်စားတော့ပေါ့ကွာအခုကလည်းမသိလို့တော့မရဘူးပေါ့နော်ဒါ MBA စိတ်ဝင်စားတဲ့ကောင်တွေလေ့လာပေါ့ကွာနော်ဒီမှာဟုတ်ပြီဆရာကတော့ကိုကတော့ဒါပဲ technical ပဲဆိုတော့အဓိကကိုဝါသနာပါတာပဲလုပ်တယ်ဆရာတို့ကတော့အဲ့လိုပဲပေါ့နော်โอเคအဲ့တော့ဒီမှာကဆရာအခုကဒီဟာလေးပေါ့နော်ဆရာလည်းဟိုမလိုရသေးဘူးpass ကဒီမှာနော်စက်တကောင်ပြီးထားတဲ့ကောင်လေးပေါ့နော် information security ဒါကတော့ဆိုလိုချင်တာကွာဟို networking နဲ့ပါတယ်ဒါ security နဲ့ awareness လည်းပါတယ် information security ဆိုတော့ဒါအကုန်လုံးပါတယ်ဟုတ်ပြီနော်အဲ့တော့ဟို certificate တွေအများကြီးလဲဟိုမလိုပါဘူးနော်ကို role နဲ့ဆိုင်တဲ့ဟာတစ်ခုပေါ့ဟုတ်ပြီနော်ဆရာဆိုရင်ဒါလေးနဲ့ခုနကခုန networking နဲ့ဟာလေးပေါ့နော်အဲ့တော့ဒီလို certificate တွေကအသုံးဝင်တယ်ပေါ့နော်ဒါဒီမှာ English စာနဲ့ပတ်သက်တာတခြားဒီမှာဟို F နဲ့ humanity တို့ပတ်သက်တဲ့ဟာတွေလည်းကြည့်ပေါ့နော်တော့ဟိုခုနပြောလို့ပေါ့ဒီ data နဲ့ပတ်သက်တဲ့ဟုတ်ပြီနော် database နဲ့data analysis တွေဟုတ်ပြီနော်ဒီမှာ Python for data science တွေဒါကတော့ AI ဟုတ်ပြီနော်ဒါ AI နဲ့ပတ်သက်တဲ့ course intermediate level ကတော့ဘာပဲပြောကိုယ့်အကူတော့ study လုပ်ရမယ်စာဖတ်မယ်ဘာသာပြန်အမယ်ပေါ့နော်ဒါတွေကတော့ဟိုအခြေခံ ID တွေကသိနေတဲ့လူတွေဆရာခုနပြောလို့ရိုး major နဲ့လူတွေဒီလိုမျိုး certificate တွေကကိုယ့် role နဲ့သက်ဆိုင်တဲ့ဟာလေးကိုယူထားသင့်ပါတယ်ပေါ့နော်ဘာပဲပြောကိုယ့်ရဲ့ profile မှာပြလို့ရတယ်ဟုတ်ပြီနော်ခုန paid certificate တွေကကို budget တက်နိုင်ရင်ဒါကကိုသက်ဆိုင်ရာ role ဖြည့်ဟုတ်ပြီနော်ဒါကတော့ကိုတပေါင်းနဲ့ကိုပဲဟုတ်ပြီနော်Okay ဒါဆိုရင်တော့ဆရာတို့ဒီ Sailor Academy ကနေပြီးတော့เนาะ course တွေကိုဘယ်လိုဝင်လေ့လာလို့ရတဲ့ဟာတွေကိုအကြံဉာဏ်ပြောပြပြီးသွားပြီဖြစ်ပါတယ် certificate တွေလည်းဘယ်နားမှာဘယ်လိုရှိလဲဆိုတဲ့ဟာเนาะ verify လုပ်ရတဲ့ဟာတွေလည်းဆရာပြပြလိုက်တယ် Okay ဘာပဲပြောဒီခုချိန်မှာဒီပညာလေ့လာမဲ့လူတွေဘာချက်တက်တာနဲ့ဒီလိုမျိုးကိုမှ study လုပ်ပြီးတော့ဝင်လေ့လာနိုင်အောင်ပေါ့เนาะဆရာ sharing လုပ်ပြီးတာဖြစ်ပါတယ်အားလုံးပဲကိုဖြစ်ချင်တဲ့ဟို line ပေါ့နော်မှန်မှန်လေးလုပ်ပြီးတော့ရောက်ကြပါသေးလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲ bye bye see you